မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာအေးချမ်းပျော်ရွှင်ကြပါစေနော်။ဆရာကြီးတာဒူးရဲ့ချစ်ဆန္ဒမှုအပိုင်းဆန်နေ။နေထွက်ကနေဝင်၊နေဝင်ကနေထွက်နဲ့ရက်ပေါင်းတရာကျော်ခဲ့ပြီဖြစ်သောမိုးဦးကျစတနေသောညနေခင်းအချိန်တွင်မြမြတင်သည့်ဝရန်တာရှိကလထိုင်တစ်လုံးနှင့်ထိုင်ရင်ဝရန်တာလက်တန်းပေါင်ပေါ်မေးတင်လျက်ပြုံးပြုံးရွှင်ရွှင်ကြည်နူးနေလေ၏။ခက်ဆောင်ဆောင်ထိုင်နေသောမြမြတင်မျက်နှာချင်းဆိုင်စီတွင်မူကိုတင့်မောင်သည်တန်မာလုံးချစ်သောလက်မောင်းကြွသားများထုတ်ပြနေသည့်အလားလက်နှစ်ဖက်ကိုကွေးရီဝရန်နာတွင်တံတောင်စင်များဖြင့်ထောက်ကာခက်ကိုင်းကိုင်းရက်နေရာမှချစ်တယ်နော်မြဘယ်နှခါပြောရမလဲကိုတင့်မောင်ဒါတော့ပိုလို့မီထင်းနေကွယ်မျက်ခုံးကလေးချီ၍ကြီးကြီးလင်းလင်းပြောလိုက်တော့မမြတင်အမှုရာမှာတတိတရာတိမ့်ချို၏မတော်တရပြုတ်မီမှလာချစ်ဖွယ်တော့အသွင်ဖြစ်နေသည်မှန်တော်လဲမျက်မြတင်တမာရီကိုလေးစားနေရသောကြောင့်ကိုတင့်မောင်မှာမချစ်မရဲနဲ့ဟဲကနေတပြင်းချယုံမှအပထိုးတက်တဆင့်ကဲ၍အတင့်မရဲဝင်ထမင်းဟာနေ့စဉ်နေ့တိုင်းစားနေရတဲ့အစာဖြစ်ပေမဲ့လည်းဤသွားတယ်မုန်းသွားတယ်မရှိသလိုချစ်တယ်ဆိုတဲ့စကားကလေးကိုလည်းကိုတင်းမအချိန်ရှိသလောက်ကြားကျင်တာဒါလွန်သလားမျှရင်လွန်တင်ရတော့မဟုတ်ပါကိုတင်းမစားပါများတော့ဤနန်းပါများတော့ညီဆိုတာမျိုးရိုးသွားမှဆိုးတာလည်းတချောင်းနောက်ပြီးတော့ကျမအချစ်လွတ်လပ်ရရထားတဲ့မိန်းကလေးတယောက်ပါကျမကိုချစ်နေတဲ့လူတွေပေါ်တလို့ကျမကလည်းကြိုက်ရာယူကိုခေါင်းခေါင်းယူနိုင်တဲ့အခွင့်အရေးရှိရယ်။ဒါပေမဲ့ယနေ့အထိဆိုရင်ကိုတင့်မောင်ကိုသာထိတ်ဆုံးကထားပြီးစဉ်းစားခဲ့ုံသာမကချစ်ပါတယ်ဆိုတဲ့စကားကိုတော့ဝစီကံမြောက်သုံးခဲ့ပြီ။ဒါပေမဲ့အဲ့ဒီစကားထဲမှာကိုတင့်မောင်ယူရမယ်ဆိုတဲ့အထိပယ်မပေါအောင်တော့အဲ့ဒါကိုကိုတင့်မောင်တတိပြုထားစီခြင်း ਨੇ ။ဒါဖြင့်တိတ်ညှို့လင်းချက်မရှိသေးဘူးပေါ့နော်။နာဝေးလာကြည်လားကိုတင့်မောင်တသက်နဲ့တကူဒီတစ်ခါသာပြောမှုတဲ့ချစ်ပါတယ်ဆိုတဲ့စကားတလုံးကိုကိုတင့်မောင်ကျမပြောပြီးတော့တုံးလိုက်တာကိုတင့်မောင်ဖို့85ရာခိုင်နှုန်းလားတေချာလို့မတွေးဘူးလားရှင်။ညမြတင်းအားအာသာငန်းငန်းနဲ့အတောင့်တချင်းကြီးတောင့်တစွာဗျူဟာခင်းလို့ကြတော့ထူထူဖို့ပရိသတ်အထဲတွင်မင်းစီကအစအရာရှိနိုင်ငံရေးသမားတတိသာအထီသောအတန်းစားအမျိုးမျိုးပါ၏တို့ချစ်ကြသူအပေါင်းနဲ့မှအတော်ဆုံးကိုရွေးရသည်မှမမြတင်ဖို့လွယ်ကူလာသည်မဟုတ်ပေကိုနေဟန်ထအမျိုးအစားပြည့်ပြည့်မင်းကလေးတိုင်းချစ်စပွဲရာရှိသောလူကျော်လူရဲ့ခက်လေလေကာလာသားတယောက်အားမမြတင်မျက်စီကြခဲ့စဉ်ကသမီးဒီတငယ်ကိုသဘောကျနေသလားသမီးမေတ္တာရှင်ယူပေါ်ဖေဖေကမကန့်ကွက်ပါဘူးဒါပေမဲ့သမီးစဉ်းစားဖို့ရှိတာကဒီတငယ်ဟာလူချောလူလားမိန်းကလေးတိုင်းကြောက်လောက်တဲ့ယုံမျိုးတော့ရှိပါရဲ့နို့သမီးကအဲ့ဒီယုံရည်ကိုသဘောကျလို့ချစ်တာလားသမီးရဲ့အိမ်ဆောင်ရေးဆိုတာတယောက်မျက်နှာတယောက်ကြည့်ပြီးချစ်နေလို့ပြီးတာမဟုတ်ဘူးသမီးရဲ့ဝေရည်စားရည်နေရည်ထိုင်ရည်တွေကဒီမှာဖေဖေတူနကိုတဲကိုပြန်မှနေရဆိုတဲ့စကားတော့ဘဲသွားထားမလဲအချစ်ကအချစ်ပဲမဟုတ်လားအေးအေးတမီးကအတမွေးဝဲချောင်းပညာဆိုလို့ဘာမှမရှိတဲ့လူညံ့ကိုချစ်နေမင်းဟာ ఓ ဒီစကားမျိုးနဲ့တော့စင်ကြေပေးမှာပေါ့နို့ရွှေပုံပေါ်မှာဆန်ရဆိုတာကိုတော့ဘာကြောင့်ထဲ့မစင်းစားတယ်လဲပြောစမ်းတမီးညံ့ညတဲ့အဖြစ်မပေးငင်းငင်းကလေးငိုင်နေ၏သမီးတို့မိန်းကလေးတွေကလေအချစ်နဲ့ပတ်သက်လာရင်ဘယ်တော့မှကိုယ်ပိုင်အုံနာကိုမတုံးကျင်ကြဘူးအချစ်မှမျက်စိမရှိအချစ်မှအစင်တန်းမရှိအချစ်ဟာအချစ်ပဲတဲကိုပြန်မှနေရထမင်းရဲ့ပဲအတူရဲရဆိုတဲ့အတိတ်ပဲမရှိရဲ့စကလုံးတွေကိုအထောက်ထားပြပြီးတော့ယူးကျင်မိုက်ချင်နေကြတာပဲသမီးမေတ္တာရှိနေတဲ့သူဟာပစ္စည်းမဲ့လူရန်စားမှုမချစ်တဲ့လူဆူလိုတာပေါ့ဖေဖေဟုတ်လားညံ့ညတင်သည်နော့တလူနိုးနှင့်ငော့လိုက်ဤတော်တမိတော်ဒါအိမ်ောင်ဤကိစ္စပစ္စည်းမဲတို့ဒနာရှင်တို့
လဝဲလဲရစကားတွေထည့်မသုံးနဲ့အိမ်နောင်ကြီးလောကတစ်ခုလုံးတော်လန်ရည်တွေနဲ့ဖုံးသွားပါမယ်ကိုင်ဖေဖေမင်းမယ်အခုတမိရုပ်ရှင်ကြည့်ဖို့တွားတဲ့အခါမှာချစ်ကစလုံးကကြိုက်တဲ့ကစီးသွားလို့ရတယ်ရုပ်ရှင်ကိုရောက်တော့လဲအ ਨੇ ဆုံး၃ချက်တန်းကနေကြည့်ရတယ်နော်အေးအဲ့ဒီလိုဘဝကနေပြီအင်ကြီးဂုတ်ပြဲလုံးကြီးဖင်ပေါက်နဲ့လမ်းလျှောက်တွားရပြီးတစ်ချက်တန်းကပဲကြည့်ရမယ်ဆိုရင်တမိဘလို့နေမလဲစဉ်းစားကြည့်စမ်းညမြတင်းကဥကောင်းမဖော်ဖြေပေါ်လဲမရခေါင်းငိုက်ဆိုင်ချားရင်နားစွန့်နေလိမ့်ဤပြီးတော့တမိကပြောသေးတယ်တဲ့ဟိုပြန်มาနေရတဲ့အခုဆိုရင်တမိက6လက်မအထူးမှု့ရခင်းရတဲ့ဂရင်ပေါ်မှာဇာချနောင်နဲ့ဇင်ကြကြအိတ်နေရတဲ့ဘဝကမိုးယိုနေတဲ့တဲ့ဟိုပြန်မှာချင်ကြိုက်ခံပြီးဝါကုတ်ပြစ်ပေါ်ဖြာဆုပ်ခင်းရတဲ့ဘဝမျိုးသွားကျင်သလားအေးသွားကျင်တပဆိုတော့သွားဖေဖေကတော့မတားပါဘူးအမှားမှန်သိဖို့သာဖေဖေကသတိပေးတာညံ့ညံ့တင်မှာငိုင်းငိုင်းငင်းငင်းနဲ့လေးလေးနက်နက်တွေးနေ၏ဟောဟိုမှာကြည့်စမ်းစိုက်ကနင်းသွားတဲ့တငယ်ကိုတွေ့ရမဟုတ်လားသူ့ခမညာမလွဲသာလို့စိုက်ကနင်းရတာအမှန်ကတော့ဒီအလုတ်ထက်တားတဲ့ဘတ်စကားဒရိုင်ဘာလှုပ်ချင်ရှာမှာပဲဘတ်စကားဒရိုင်ဘာကလည်းကားရှင်ဖြစ်ချင်မှာပဲကားရှင်ကလည်းတစည်းပိုင်ရာကနေဆယ်စည်းပိုင်ချင်မှာပဲပစ္စည်းမဲ့လူရန်းစားတွေအတွက်ဘဝသက်ဖန်တီးနေပါလေဆိုတဲ့နိုင်ငံရေးသမားတွေတောင်ယာရူးဆိုတဲ့အထက်တန်းကိုလှန့်နေကြတယ်အဲ့ဒီတော့လူမှန်ရင်ဘသူမှမြင့်ရကနေနေရကိုမစင်ကျင်ကြဘူးနေရကမြင့်ရကိုသာတက်ချင်ကြတယ်။နင်းနေချမ်းသာရကနေမြမြချမ်းသာမှုကိုရှေ့ရှုနေကြတယ်။တမိကတော့ဘာကြောင့်အိမ်ကြီးအိမ်ကောင်းပေါ်ကနေပြီးတဲဟိုပြက်ထဲကိုဆင်းကျင်ရသလဲ။မြမြတင်ကမတုံမလုံနဲ့ငုံမြင်းနိုင်ငုံငွေးကနားကလေးစွန့်ရင်အနှစ်သာတွေးလျက်ရှိနေ၏။နောင်ခါလာနောင်ခါဆေးဆိုတဲ့စိတ်မျိုးနဲ့စင်ကန်းတော်တူနတို့ချိုးပြက်ယူမမတ်ချစ်တာလောက်မှားတာပဲရှိတော့မလဲတမီးရဲ့အချစ်ဆိုတာကတယောက်မျက်နှာတယောက်ကြည့်ပြီးအသေးလက်ချစ်နေုံနဲ့မပြီးဘူးဝင်းမှုစားမှုနေမှုထိုင်မှုအိုးအများကြီးကျယ်ဝန်းပါတယ်တမီးရဲ့ဒါလောက်ပြောရင်တမီးရိတ်မှုရောပေါ့အေးတမီးတို့လိုမိန်းကလေးများအဖို့အိမ်အောင်ဘက်ရွေးတဲ့နေရာမှာတစ်ချက်မှိုင်းတသက်သွားရောအခုတမီးမြတ်တာရှိကျင်နေတဲ့တငယ်ဟာဘာအလောက်ကန်ရှိတယ်လဲအခုမရှိတော့နောင်လောက်ကင်နိုင်မဲ့ရေချင်းကောရှိရလားသူ့ကိုကျင့်တရားကရောဘလို့လဲအများကြီးစဉ်းစားဖို့လိုတနော် तू ကတမိကိုချစ်တယ်အင်းချစ်တယ်လေလား तू နဲ့လင်မယားဖြစ်ရင်ပြီးရောဆိုတဲ့အချစ်မျိုးနဲ့တော့သရောင်းစားကလည်းချစ်တတ်ပါတယ်တမိရဲ့တန်မိုးရှိတဲ့အချစ်မျိုးကိုသာရွေးတက်စမ်းပါရွေးတက်စမ်းပါလျာလျာနဲ့မိဘလှုပ်ရှားထိုင်စားနေသောပညာမရှိပစ္စည်းမဲ့လူငယ်လူကျော်တယောက်ကိုမြမြတင်သဘောကျသလိုဖြစ်ခဲ့စဉ်ကဥညုံမောင်သည်ဤလိုအကြောင်းပြု၍ဖြောင်းဖြောင်းဖြပြဆုံးမခဲ့၏မြမြတင်မှလည်းဥညုံမောင်ပြောသောစကားများသည်မိမိအဖို့အဆိုးသောအကျိုးလောဟုစောကျော်တွက်ဆကြကြနနတွေးခဲ့၏လေးလေးနက်နက်စဉ်းစားခဲ့၏အမားမှန်ဝေဖန်တတ်မှုအခြေခံရှိပြီးတတိနှင့်တန်ပစင်ကိုညံရှင်း၍တုံးတက်သောအလိမ္မာတုံးကလေးဖြစ်သည့်အတိုင်တူနှစ်ကိုတဲဟိုပြန်မှနေရရွှေဘုံမမဆန်ရချစ်တာချစ်တာဗရာဏဆိုသောတချင်းသည်တမီးကြီးစားအဖြစ်နှင့်အကိုအကာပြုရမည်တချင်းမဟုတ်တဦးနှင့်တဦးအပေးယူမျှတစွာဖြင့်အိမ်အောင်ချခဲ့ပြီးသည့်နောက်အကြောင်းမသိအခွင့်မသာရေးစီးပွားပြက်ပြုံးလူလုံးမလာဖြစ်ရသောအခါတွင်သာကြည်နူးရမည်တခြင်းဖြစ်သည်ယခုထက်တန်ရိမ့်ရိုင်မှုကင်းကင်းဖြင့်သူစိတ်ကိုတင်းထားနိုင်ခဲ့သည်မဟုတ်ပါလောပညာလဲမခင်ရုပ်ရည်လဲတန့်ကျော်နှင့်သဘောကောင်းပစ္စည်းကျွယ်ဘဲဘက်ကမှအပြစ်ဆိုးဝေးရာမရှိသောကိုတင့်မောင်အားချစ်တယ်ဟုဖွင့်ဟဝန်ခံခဲ့ရ၌ယူဝမယ်ဟုသောသဘောမျိုးမပါမိဘကလည်းကြည်ပြူသူအားလည်းလူကောင်းတယောက်ဖြစ်သည်တွင်မိမိအချစ်ကိုလည်းရိုးသားစွာတောင်းနေသူဖြစ်သောကြောင့်ထိုချစ်တယ်ပြောယုံဖြင့်လက်မလွန်တန်ရာဟုသောထင်မြင်ချက်ဖြင့်ပြောခဲ့သည်မှန်သောလဲမြမြတင်သည်ကိုတင့်မောင်ဟာနည်းနည်းတော့ချစ်သည်သာဖြစ်လေ၏သို့သောအချစ်၏စမ်းကြယ်ရှုပ်ထွေးမှုအကွက်စစ်စစ်သဘောပေါက်ခဲ့သည်နှင့်အမျှအိမ်အောင်ရေးကိုလည်း
ချွတ်စင်းစားလာ၏စာရေးဝေးရေးနေရေးထားရေးသာမကတားရေးသမီးရေးမညားမီရိုးသားသလောက်ညားပြီးမှစိုးတက်သောယောက်ျားများအရက်မရေငယ်စသည်ဖြင့်ခြားခြားလျာအတွေ့နေကြမိသောမင်းများတင်သည်ကိုတင့်မအားချစ်ပင်ချစ်တော်လည်းမယူရဲသည်လေးလေးနက်နက်အကဲခက်လျက်ပင်ရှိလေ၏ချစ်တယ်နော်မြမေးပြန်ပြီလားတခွန်းနဲ့ဖြစ်ဖြစ်ပြောပါမြရဲ့ကိုတင့်မောင်နားထောင်ခြင်းလုံးလို့ပါကဲကဲချစ်ပါတဲ့ရှင်ချစ်ပါတဲ့မြမြတင်သည်ပြောပြောဆိုဆိုပင်မျက်စောင်းကလေးချိန်ပြီးရိတ်ခနဲ့ထသွားတော့ကြကိုတင့်မောင်တမျက်နာလုံးအမြင်သာပြုံးရီပီတိဖုံးသွားလေတော့ဤအော်ကိုလာပူလာထိုင်ကြည့်ဒါနဲ့ဒီလားပရိသမဂစင်းကအတော်နောက်ကျသနော်ထွက်ထွက်ချင်းဝယ်ဖို့တော့မမိပါနဲ့ကိုလာပူရှုမွားနဲ့သွေးတောက်ကတော့လာစင်းရင်ထွက်တာပဲတာယာလည်းအခုတလောနောက်ကျပြန်ပြီကိုလာပူနေသားတကျထိုင်မိသည့်အထိမြမြတင်သည်ဤသို့စကားဖောင်လျက်ရှိနေရမှတစုံတရာတွေးမိတကယ်သူကိုလာပူဟာငေးကြည့်နေလေ၏ကိုလာပူလည်းဘာမှစကားမဆသေးပဲပခုံးစွန်းနှစ်ဖက်တွင်တင်နေသောမိုးဝဲရေဥကလေးများကိုလက်ဖြင့်ပုတ်ခါနေခိုင်လာတဲ့ကိစ္စကအသင်းအတွက်ထရေထူထူပြောစရာရှိလို့ပဲထင်နေမှောက်လားကိုလာပူမှောက်ပါအောင်မမြတင်အခုလာတာကိုကြီးကိုတာအတွက်ပါပဲအချစ်ကိစ္စနဲ့ပတ်သက်လို့ပုံဝင်လင်းလင်းဆွေးနွေးခွင့်ပြုမယ်ဆိုရင်တော့မေးချင်ပြောချင်တာကလေးရှိရဲ့တုံလှုပ်ချင်းမရှိပဂတိပိတာပြတ်သားသောအတန်းဖြင့်ဟမ်မပြက်ပြောလိုက်သောကိုလာပူ၏စကားကိုကြားလိုက်ရသည်တွင်ဤမှာဘက်၌တည်ငြိမ်မှုကျင်းသာရာပြီးဖြစ်သောမမြတင်သည်ပင်လင်ရုတ်တရက်ကြောင်အံ့ဖြစ်သွားလေ၏မမြတင်သည်သူတွေးကြရမြသောကိုတင့်မောင်အပါဝင်ယောက်ျားဟုသမျှကိုစကားအိမ်တွင်အထွေထွေသောဂုံပုတ်ဖြင့်မတုံမလုံအနာယူခဲ့လေသည်သာဖြစ်တော်လေယခုကဲ့သို့ဏီရန်မဆွေတွယ်ဝိုင်ချင်းမရှိတိတိကျကျပြောလိုက်တော့ကိုလာပူကူမူဝါရတူချင်းဖြစ်သောကြောင့်လားမသိသူမလေးစားပဲမနေနိုင်အငိုင်းသားကြည့်နေမိရမှဒါမဆမ်းမောင်ကိုလာပူမိသားဖသားပြီးပြီးဆွေးနွေးတာမျိုးသားဖြစ်ခွင့်ပြုဖို့ကအသင့်မှာပဲမိမိနဲ့မျက်နှာချင်းဆိုင်မိသောယောက်ျားဟုသမျှရှက်ကိုရှက်ကန်းနဲ့ဗယံပရာတုံလုံးနေကြသည်သာမြင်ခဲ့ရဘူးသူမျက်မျှတင်သည်ထမင်းမြင်မြင်စားပြီးရေခဲရေတစ်ခွက်တောက်နေတကယ်သူအေးဆက်ဆက်နိုင်လာသောကိုလာပူမြင်ရသည်၌မျက်မျှတင်မှာမတိမတာအားဖြင့်ရွံ့တုံသွားသည်သာဖြစ်လေ၏မျက်မျှတင်ကိုပြီးခဲ့ဘူးတဲ့စားတဆောင်နဲ့ပတ်သက်ပြီးမျက်မျှတင်သဘောထားကိုသိကျင်လို့ပါပဲပညာရှိခြင်းဆွေးနွေးရ၌လေးလေးနက်နက်စဉ်စားပြောရမည်ဟုသဘောပေါက်နေရလားမသိမြမြတင်သည်အတန်ကြာတွေ့နေပြီးမှ"ဩလုံးငယ်တဲ့ငါးလလောက်ကကိုလှပူပြီးတဲ့စာထင်မရဲ့"နို့ဒီလောက်ကြားတဲ့အထိကျမစီကဘာမှအကြောင်းမပြန်တာကိုထောက်ပြီးစဉ်စားတယ်ဒီပြဿနာမင်းနေဖို့ကိုမလိုဘူးလို့ထင်တာပါပဲအဲ့ဒီလိုတစ်ဖက်သက်ထင်းလိုက်ရင်မှားတော့မှာပေါ့မမြတင်ဘူတုတပြေဝနေတဲ့ခေပညာတဲ့အမျိုးသမီးတဦးဟာယောက်ျားတယောက်စီဟာစာတစောင်နဲ့ရယုံနဲ့မေတ္တာရှိရယ်ပဲထောင်းတော့အကြောင်းပြန်ဖို့ဟာတိတ်လက်လွယ်မလွယ်လှကူလို့ကျွန်တော်ကနားလေတပေါ့ကျွန်တော်ကလည်းပထမစာတစောင်ပြီးပြီးနောက်တလားလောက်အကြာမှာတစောင်ထက်ရေးဖို့စိတ်တော့အကူတာဒါပေမဲ့အလုပ်တွေများပြီးမအားမလက်ဖြစ်နေလို့လားမြမြတင်သည်ဤသို့မေးရင်စူးစူးဆိုက်ဆိုက်ကြည့်လေးလေးနက်နက်အကဲခတ်လျက်ရှိ၏စာတစောင်ရေးတာနိုင်ဝတ်ထံမကြပါဘူးမြမြတင်မရေးဖြစ်တာကတော့ကို့အချင်းတရာတိတ်မဟန်သေးတာနဲ့မှန်တာပြောရရင်ဟိုစာတဲ့ရေးလိုက်တယ်လို့မြမြတင်ရဲ့အရေးအချင်းတွေကိုကျွန်တော်ကအင်မတန်သဘောကျပါတယ်လေးလေးလေးစားပါတယ်တကယ်လဲချစ်ပါတယ်ဒါပေမဲ့အစင်တန်းချင်းကမရှင်းတောင်ကွာခြားနေတော့ကိုလာပူသည်စကားကိုရှေ့မဆက်သေးပဲရုတ်တရက်နားသွားတော့ကြမမြတင်သည်ကြီးကြီးချို့ချို့ပြုံးတယ်ပြီ
အစင်တန်းချင်းတူတော့ကောကျမကမေတ္တာမျှလိမ့်မယ်လို့ထင်နေသလား။ဒါကတော့မြမြတင်စဉ်းစားရမယ်လို့ပါ။ဘာပဲဖြစ်ဖြစ်အစင်တန်းတူအတက်မချရင်ကျွန်တော်ဖို့ပြောရရှိတာပေါ့။အခုအချိန်နေနဲ့ဆိုတော့ကျွန်တော်ဖြစ်ရထမင်းကြံဟင်းကြံတောင်းနေရတဲ့တရောင်းစနဲ့ဘာမှမထူးတော့ဘူး။မြမြတင်သည်ထိုစကားအတွက်နှစ်သက်တတ်ပြုတ်လိုက်။နည်းနည်းသတိထားပြီးစကားပြောရင်ကောင်းမယ်ကိုလာဘူပတ်စံမရှိလို့တောင်းစားတာပတ်စံရှိရင်ဝယ်စားမယ်ဒီလိုလားအတိတ်ပဲဟာလေကျမကိုရွှေငွေပစ္စည်းဂုံစင်တန်းနဲ့ပေးဝယ်မယ်ဆိုတဲ့သဘောမျိုးပေါ့အဲ့ဒီလိုပဲသဘောထားရဆိုရင်ကျွန်တော်မှားမလားအချစ်သဘောတော့ကျွန်တော်လေးစားပါတယ်ဒါပေမဲ့ကိုကျင်တရားပညာရည်ချင်းဂုံတိတ်ခါဆိုရရင်လေသူ့နေရာနဲ့သူအိမ်ဆောင်ရင်းမှာလိုလားအပ်တယ်လို့ကျွန်တော်ယူဆတာတကြောင်နောက်ပြီးတော့ဘာလဲရှင်ကကျမကိုပစ္စည်းတွေဂုံနေမတ်တဲ့အနေမျိုးဆွဆွဲနေသလားကုလားပို့ဒါတော့ထင်ချင်းသလိုထင်နိုင်ပါတယ်မြမတင်မိမဆူရာမျိုးဟာစိတ်နဲ့အခက်မသိရင်အမဲရိုးကဟင်းဦးမအာမနာလို့လဲပြောတတ်ရဲ့လူကိုချစ်တာပါငွေကိုချစ်တာမဟုတ်ပါဘူးလို့လဲပြောတတ်ရဲ့ဒီတော့မခက်ဘူးလားမြမတင်သည်အပွဲပွဲတွင်စောခဲ့သမျှဤတပွဲတွင်လျှော်သွားလီပြီလောအပြိုင်ဆိုင်တောက်လျှောက်ကြီးနိုင်ငဲ့သမျှယခုရိုင်းစပြုတ်နေလေပြီအဘဲစကားဖြင့်ခြေရမြေပင်စဉ်းစားရင်မပေါ်အတော်ကလေးခေါင်းရှုံနေရှာ၏စိတ်မဆိုးနဲ့တော့ကျွန်တော်ဝမ်းနဲ့ရှိတော်မြုံမထားတတ်ဘူးကျွန်တော်ကလည်းလူတစ်မျိုးပဲမိမတယောက်ရဲ့အချစ်ကိုတောင်းနေတဲ့နေရာမှာမောင်းပေါ်ဝဲခုံရင်မတူလို့လားဆိုတဲ့လေတန်နဲ့လည်းမတောင်းချင်ဘူးဖွဲ့နဲ့ပလီခရာတီတီတတာနဲ့ချွဲမနေချင်ဘူးဒါဖြင့်ကားနဲ့အတင်ဆွဲတင်မယ်ပေါ့ခွေးတောင်မှဒီလောက်မတောင်းကျမ်းပါဘူးမြမြတင်သည်ထိုစကားအတွက်အာသက်တယ်လို့ပြုံးလိုက်အချစ်ဆိုတာမှမျက်စိမရှိဘူးတဲ့ဘာပြောတယ်အချစ်မှမျက်စိမရှိဟုတ်စာတီးခံမှမြမြတင်ကျွန်တော်စကားစွန့်အောင်နားထောင်မှပေါ့အချစ်အကြောင်းဘာမှမသိသေးတဲ့လူငယ်တိုင်းအချစ်မှမျက်စိမရှိဘူးဆိုတဲ့စကားကိုအဟုတ်ကြီးထင်နေကြတယ်။ဒါမှားတာပေါ့အချစ်မှမျက်စိရှိရမယ်ရှိလဲရှိရယ်။ဒါကြောင့်ကျွန်တော်မင်းမြတင်အချစ်မျက်စိနဲ့ကြည့်တယ်။အိမ်တွင်တိတ်ခါကိုကျင်တရားပြီးဤလိမ်မာမှုဒါရီကိုကျင်နဲ့လောက်တွေ့ရတယ်ဒါကြောင့်ကျွန်တော်ချစ်တယ်။မင်းမြတင်ကလည်းပြန်ကြည့်ပါ။သူနဲ့ငါညာရင်ပြီးရောဆိုတဲ့စိတ်နဲ့မျက်လုံးကိုမှိတ်မကြည့်ပါနဲ့။ရှားသက်ပံကိုရှေ့ရှုတဲ့တကယ့်အချစ်မျက်စိနဲ့ကြည်ပါဝေမန်းမှာအကဲခတ်သုံးသက်ပါဒါမြမြတင်ကိုကျွန်တော်တကယ်ချစ်လို့သတိပေးနေတာပဲမြမြတင်ကလည်းကျွန်တော်တို့ကျွန်တော်လေတကယ်ချင်းတကယ့်အချစ်မျက်စိနဲ့ကြည်ပါအော်အော်ကျမရှင့်ကိုတကယ်ချင်းကျွန်တော်ကိုတကယ်ချစ်ရင်နဲ့ဟဲ့ဟဲ့မြမြတင်သည်ပြောင်းသလိုချော်သလိုဖြစ်ကိုလာပိုဤစကားကိုတယောလိုက်တော့ကြောင့်ဒါရည်စရာမဟုတ်မြမြတင်အခုဆွေးနေတာအိမ်တော်ကြီးကိစ္စပါလာရေလို့လေးစားဖို့တင်တယ်ဒါတော်တော်ကိုကလေးကလားနိုင်တဲ့အပြုတ်မူပဲတကယ်တကယ်ကြတော့ဘသူနစ်နာမလဲကိုလာပိုသည်ထိုးထိုးသောမြမြတင်လှောင်တယောမှုအတွက်အတော်ကလေးကိုစိတ်ခုသွားရန်တူ၏တမူပြောင်းသွားသောသူယုံလက္ခဏာမှလည်းနှမတရားစိတ်ဆိုးသွားသည့်အကိုကြီးကဲ့သို့သောအသွင်ကိုစောင့်နေလေ၏မြမြတင်မှလည်းတီတီမှန်မှန်နှင့်မဟုတ်မခံစိတ်ရှိလာသောကိုလာပို၏အမူအရာကိုမြင်ရသည်နှင့်မိမိပြုမိသောမလေးမခန့်မှုအတွက်အတော်ကလေးပင်ရှက်သွားသလိုဖြစ်သွား၏မိမိလှောင်တယုံမှုကိုယောက်ျားတိုင်းခံသွားရသည်သာဖြစ်တော်လဲကိုလာပိုကယောက်ျားတိုင်းတဲကမဟုတ်ကြောင်းရိပ်မိလာ၏ရိုတီလာ၏တောင်းပန်ပါတယ်ကိုလာပိုဟုတ်တယ်ကျမမှားသွားတယ်အင်းဒါလည်းကျွန်တော်လိုလားတဲ့အရေးချင်းတည့်ရပေါ့ဒါနဲ့မေးပြစီမြမြတင်ကျွန်တော်အပေါ်ဘလို့သဘောထားတယ်ဆိုတာမသိရဘူးလားမြမြတင်ငိုင်းသွား၏တွေ့သွား၏ဝီနေသောမျက်လုံးများမှာလည်းရေတပေါက်ပေါက်ကျနေသောဒဇမိတ်စီရင်သာစူးဆိုင်လျက်ရှိလေ၏ထိုမေးခွန်းကိုဖြေရမည်မှာမြမြတင်ဖို့လွယ်ကူလာသည်မဟုတ်ပေချစ်ချင်သူတပြုံတစ်ခေါက်နှင့်စာပေါင်းများစွာရခဲ့သည့်အထဲမှကိုလာပူ၏စာကိုဖတ်လိုက်ရသည်တွင်
年年这么东楼瞧瞧耶，不然不然妈咪罗么了，这谁给你跑了给伊？都路古白爷爷爷爷，谁在那里得了好东家？莫面多要家长都要避避，年年这大些来多，古老不啊，年年点吃米的，得哪米的？没得个有哪里吧，不米的蛮多嘞。多么多，这么点，这拍钱啊的！咦，格爸爸妈洗的面，路面的面里啊，你呀讲你呀顾的，洗手洗得你家嘞？这面了八张，眼睛眼光不干你呗？这我别听我心情呀的嘞！啊，这说的嘛，没嘛那要价，里面撇钱胡爷的，这包他给多没面真的，五牛毛一，短短什么价呀？这手的嘛，张麦婆呀，张文积累拉多，哎闹也好，他包包拿来拉用大么个？啊，他把五牛毛一是干呀，手里嘞捏捏真的，过拉不完手钱阿撇，眼睛眼光不嘛，这后边态度心眼想里变糯米，捏捏真的，亲内不得语，过干这么过判定难关，心里满意多多。古阿勒内德，这帕嘎勒没得呀，米瓦嘎勒只有算不会么搞嘛咯。人家真的立马到德米比比，一张对米，喵喵拍拍嘛，来转身上鱼，妈妈掏手牙奶出来到多皮嘛。啊，我苦你阿勒，千里喵呢，古拉布啊，他奶嘛勒好宝。古拉布西都没得么大，心里头都是个里个，一路也有你这样，这偏偏受点个意。古拉布的嘞，土沙的上卑微的那，阿拉老家的地，啥也见不西个多讲，明明的嘛。古拉布一切个啥呢不得语，隆隆亮亮，美美飘飘，骗你个个，米个娃个嘞，只有。都古人家嘞，没得么大，七里盖地大，偏到古镇嘛，包人大，进入年代没大，没大为了心里意。石库这边，人家前三月是考虑南阳边到看来，古拉布的巧遇了没表，闹遇了没鸟，巧遇了没呀？地家新鲜的，盘盘表头的。马后马看，慢的马都要撇掉，低下的人，人家真急牛拉伊。七三年末，八三年六，阿伯拿钱别给家人，毛钱牛面阿老，这五千只好钱自然马里。记住阿吉，面吉呗，这马人喏，毛钱牛面阿老，雇有四把，这马钱大，一件表选比。别人也帮助干了，更会加把心了。